ดูเรียกอุ้งเชียงมาลาวนู่นเขาหลุดจีบแค่ร้านเนี่ยเลยไอ้ยันหลุดวะเนาะแค่นั้นเลยจะตายเลยเดียวบ่เอ้กำมาลีจีบเชียงนาตัวเอาเนาะไอ้มาเสกขันเราเลยเสกขันเราอุ้งสุไลจีบต้องมาลุ้นเสกขันคนยังเด็กต่างเงี้ยเนี่ยเลยบริเลไม่เด็กนั่นเลยตัวขนาดกูเลยสุเลยยังไม่ใจเด็กกำมาลีดีกว่าที่เชียงมาท้าบีโอปกเป็นเนี่ยเลยหลุดเอามีน้ำอยู่แล้วมาลุ้นเชียงมาทำไมกูเล่าเช่นเนี่ยนุ่มปิญญากูเล่าเช่นเนี่ยชาบยาเจเนฮาลีวัวลุกขึ้นยาไปสุนันลุกยาเลยเด็กตัวว่าไปเช่นจะจะด้วยสูงล่าสุดชิ้นนะเช่นนี้ดูพี่เดียวจะเอาไปใส่ไปตัวเราไหมเออเนี่ยพอดีจะเอาพวกตัดชิ้นสูเลยค่ะมากูเอซีเนียกูเอมาเรียตัดชิ้นนี้สูบชุดเดียวบ่เนาะพวกอะไรพี่เนี่ยอะไรสูรอะไรไม่เข้าใจด้วยสูอะไรขาจะรอเลยมันยังอยู่ในคาลิจะอันอะไรไปชีเอมาเรียปลาอะไรขามีสูกูตัดชิ้นไม่ชีเอขาจะรออือบ่เนาะโอ้เป้จีเดี๋ยวไม่เข้าไปแม่อือลูลีดีตัดตีมมัวลีอันนี้ซาสูบชุดเขียวบ่เนาะกูไปตัดชิ้นนี้เลยเลือกชิ้นเอาใส่กูเอาชีบอ่ะทำไมเลยกูว่าอันนั้นอ่ะเลยสูรอที่เอาลูเลยพี่ส่งมันหนีบ่ไอขาจะรอมีแฮนซ์น่าเกลียดทำไมแม่คุกการลีมาบอกเลยพี่ตัวเราเลยสอโอ้นู้นวิญญาณเชิดยาวมากอ่ะยิ่งว่ายังอาจารย์ลุยเชียบเนาะลุงมีกูตายดูแลอาจารย์กูตู้เรามาสุดระเบียบแม่นู้นวิญญาณสวาร์เราเป๊ะๆกับไปลุลุปสายยาเลยนู้นวิญญาณยังผีนี่จ้าเนาะปจีสวาร์เลยนู้นวิญญาณนู้นวิญญาณมันน่ะมีอ่ะโอ้ลุกชินเนี่ยเนาะตะคู่ลุงน้าเนี่ยพี่สุดตะคู่บักการนี่เปลี่ยนมีอ่ะที่นู้นวิญญาณเสร็จตัวมันเปลี่ยนตัวชินเนี่ยด้วยที่ตะเชนสุลีอยู่เนาะสั่งจีเมย์เนาะกูอาเปียลุยเชียนเนาะเลยเสร็จชาวเมย์อาเปลุกผู้บาดเองไงเนาะสู้แก่ผู้บาดเลยสู้ได้แม่ตายเลยบ่เนาะอันนี้เวทาร์เนาะกูเนี่ยยังกูคอนฟิดเอนซ์สิล่ะสอเลยอันนั้นเลยไม่ชิดดีกว่าเขาแต่เราต้องตัดเชนลี่เปลี่ยนจอดได้ไม่ซาลี่บ่ตัดเชนอะไรมีมือจุดจอดอะไรพันธุ์เปลี่ยนจอดอะไรพวกเราเลยเดี๋ยวไปบอกมาเลยเขาตัดเชนลี่อะแต่แกเราพ่อบอกบาลีแบบเนี้ยมั้งกูก็อุตาบ่เนาะกูก็อุตากูได้ไม่ดีตัดเชนลี่อยู่ตัวแบบอับปีเลยตัวแบบดีปีเลยน้องส่งตุ้งสีมาไปบ่เนาะกูรอแต่งหน้าซาตุ้งกูได้ไม่เพิ่งมีทาร์บอเนาะอนุปัญญาอลูกาลวยลูกพามาโอมันลูกชินอะไรไปมันลูกตัดอะไรไปข้าจะรอซีวายลูกส่วนนั้นเลยเบียซาลูกมันไม่ตีข้าจะรอมันมีอะไรเปลี่ยวไปแต่ช้าลูกทำไมกูว่าเลยอนุปัญญาเนี่ยปัตตาลูกลูกชินอะไรสอดที่ตัดเชนไปลูกไปอุติพิจารณาบอเนาะไอ้ไม่ซาลีสุราเลยดีใจมาไปลูกปอบปาลีเลยสุรุยาเอ้พี่โอโอ้สวยดีมาสุเลยเนี่ยเลยมีอะไรเนี่ยจะรอปริตกาเลยอ่ะแต่เขาเนี่ยเรามาเบาเลยเนาะลูกกาพยาเราชิสยาเขาเนี่ยปุ่นเลยพี่โอเนี่ยเลยมีมิวเลยสอก้าลูกเอาไปตัดชิ้นเล็กๆท่าบ่เนาะแต่ตัดชิ้นตัวนู้นอ่ะไม่ได้ยาวแล้วต้องสุขแห่งนี้อะไรกูยี่นี่อาชัดดีอยู่ในนั้นนี่ยากูยังมาหาทำยังไงคลีเนสวะลีตาลีตาลีเนสวะตาลีเอ็กเดชิงเนี่ยมันจะกูว่าเลยมาอาราเนี่ยที่ตัดชิ้นอะตัวโตลีจ้าวอะไรอัฐาราจ้าวอยู่เนาะสุขังอะไรสวะปัทมาตะเข้าตัวน้าสวะกูอยากเปลี่ยนมันใจผู้สวะพี่ว่าน้าตะเข้าเปลี่ยนตัวเนี่ยใช่ไหมกูยี่ชี้เฉยมาปุ๊บเสียมีวะกูเนี่ยมาสู้กันอะสู้ไอ้อะว่ามันเนาะอินเจเนียร์เนี่ยสู้เฉยมากูยี่เปลี่ยนน้าทำมันใจผู้เปลี่ยนตัวยามเลยสวะเปลี่ยนตัวผิดแต่กูเนี่ยจะเสียมีวะไปเจ้าด่าเลยป่ะสวะซาลุเตอลุมันตะเมียอะแค่ๆชื่อเยดิเฉยมาบาลุทับผิดตัวละเลยสอมูริงกาลาเลยผิดตัวละอมาเออลุเลยป้าตัวละเฉยจ้ะรอลุผิดตัวละบ่เนาะยีท่าเราจ้ะอยู่ทําไมอกุเฉยมาลุตลอดเมียอสุรริตะอาเมียเลยสุเปียวฉินจ้ะบ่เนาะอนุปัญญาตายมาเปียวฉินเนี่ยเฉยมาอกุโลถั่วมาเลยสอตะคาลีแล่นนาลีเลยชื่ออ้าเงินดาเลยชื่อเยงาถั่วแต่เฉยมางาเปียวคันมามะล่ะงาวอหูก้าวมามะล่ะสออตุยดิบ่เนาะโหเตียวซอนเนี่ยปะตะลุก็รอบาไปคันๆลุเยยตัวอยู่บ่เนาะดิอสุบ้ายจ้ะรออายอกุเฉยนี่เลยอ้าเงินลงจောက်ตรงเมบ่ถั่วลายบาပြောခံမှာလဲပေါ့အဲ့ဒါကြောင့်မလို့ဒီတခြင်းပေါ့ပါလီပဲဒီလိုအရင် heavy ဖြစ်တဲ့တခြင်းမျိုးမလုပ်ဖဲနဲ့အဲလူငယ်တယောက်နေလဲလွတ်လွတ်လပ်လပ်လေးဖြစ်မယ်ပြီးတော့ MDB ရိုက်တဲ့အချိန်မှာလဲအတငယ်ချင်းနေပေါ့နော်ညီမရဲ့တငယ်ချင်းချစ်ရတဲ့တငယ်ချင်းလေးနေအဲ့လိုအပျော်ခီးထွက်တဲ့ပုံစံမျိုးရိုက်ဖြစ်သွားတာပေါ့နော်ဟုတ်အဲ့ညီမကလည်းအမြဲတမ်းရေကူးဝတ်စုံတွေပါလေဆိုတော့ကားရိုက်တဲ့အချိန်မှာလည်းညီမမဝေးဖြစ်ခဲ့ဘူးပေါ့နော်အဲ့လိုမျိုးကန်းချီသွားရင်တော့မှအဲတင်ရမလားဆိုတဲ့အတွင်းနဲ့ခဏခဏကြောက်ပြီးတော့မတင်ဖြစ်တာကြီးလည်းအများကြီးဒီခါကျတော့တချင်းလေးမှလည်းအဲ့လိုလေးအဲနည်းနည်းလေးလည်းဟိုရိုက်ကြည့်လိုက်မယ်ပြီးတော့တငယ်ချင်းတွေအကုန်လုံးကလည်းတကယ်ခေါ်ရိုက်တဲ့တငယ်ချင်းတွေကလည်း body လည်းမိုက်တယ်အဲနည်းနည်းလေးလည်းသူတို့ကခနာကိုလေးဆိုလည်းညီမကြိုက်တဲ့ကောင်မလေးတွေပေါ့နော်ကိုကိုလည်းအဲ့လိုမျိုး main clay တယောက်ဆိုရင်ခနာကိုလှတဲ့ကောင်မလေးစော်လေးဆိုအရင်ကြိုက်တာအရင်ကလည်းသဘောကျတယ်ပေါ့နော် main clay ကြောင့်မနာလို့စိတ်မရှိပဲနဲ့ကိုကိုလည်းတွေးထားတယ်ငါတချင်းဆိုသူတို့ခေါ်ရိုက်မယ်အဲသူတို့နဲ့ပဲအဲ့လို MP လေးကိုပြောပြောတော့မယ်ဆိုတော့သူတို့ကလည်းကိုတငယ်ချင်းနေဖြစ်တော့တကယ်လဲစေတနာဟောဘယ်လိုလဲစစ်မအားတဲ့ကြားချောဆိုလုံးဝမအားဘူးသူဆိုလည်းမအားဘူးတန်စီမောင်ဆိုလည်းဒီလိုပဲပေါ့နော်ဒါပေမဲ့အဲ့ဒီနေလေးကိုရအောင်ရိုက်ပေးကြတယ်မိုးတဲ့လေးထဲမှာပေါ့နော်အမှတ်တရရတော့အများကြီးရှိအပြေးလိုက်မိုးကြီးထဲမှာရိုက်လိုက်ပေါ့နော်အဲပြောဖို့တော့ကောင်းပါရဲ့ရိုက်တော့ဆိုလည်းဟာLove, love, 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 love
ซื้อสิ่งรีเลปาตุลุลุลากะลีเลปาเมโอมันเนี่ยมากาดแต่ตังเงินจีนี่ไปบ่เนาะกูแล้วมากาดแต่ป่าวตังเงินจีนี่สุดตัวมากาดแต่ผมมากาดจริงตัวรูปเฮ็ดเช่นมาเลยมากาเกี่ยวอันตีก้าใครน่าละลูกบ่เนาะย่างกาดอ๋อง่าวิสูวิอากาใครน่ารออลูอลวยลีไปเลยน่าเลยปีบ้าลูกตัวรูปอาทิตย์ตะแกกุญีอาผู้บ่เนาะกุญีพี่ก็ลูกปีแก่ว่ากูว่าเขาแต่กูน่าเลยไปเลยขนาดกูล่าเลยกับมารีสุกว่าตัวจ่ายตัวแต่ช้อนเนี่ยแต่สมองสุดกูดูตัวจ่ายเลยอันนี้เอาลูกตัวจ่ายเพราะว่าเราสอนลูกจ้างในเดียวไปเพราะว่าเราสอนเลยช้อนเนี่ยแต่สมองกูตัวattraction จริงอ่ะดูแหละอตาญุ่นๆเลยเนี่ยทําไมตัวเราสัสสารมูရှိတယ်ဗောเนาะကိုကိုလည်းပြီးတော့ဟိုဆက်ဆံကြီးလည်းအရန်စင်မြေလူတယောက်ကလေဘလောက်ပဲလှလာဘလောက်ပဲမိုက်မိုက်ဟိုတယောက်တစ်ယောက်ကလေဆက်ဆံတဲ့အချိန်မှာလူလည်းစေတနာနဲ့ဆက်ဆံတာလားဟန်နဲ့ဆက်တော့ဖွင့်လင်းတဲ့နှစ်အောင်လုံးอ่ะအဲ့လိုဖူးကပေါင်းတဲ့တငယ်ချင်းတော်တော်များလေအဲ့လိုမိုက်တဲ့စော်လေးဆိုပေမဲ့သူများရဲ့အချိန်မှာသူ social ကြားတဲ့စော်ရင်းနဲ့ပေါင်းတယ်မဆိုင်မအောင်စိတ်တက်အရန်ကောင်းကြတယ်ဗောเนาะသူကဖွင့်လင်းလင်းရှိတယ်တခုဆိုရင်အရှိဆုံးကကူညီမဲ့လူတွေကြီးပဲခုပေါင်းတာဗောเนาะအဖူးသချင်းလေးလုပ်မယ်ဆိုတော့သူကဖုန်းဆက်တဲ့အချိန်မှာချောင်းနဲ့ဆိုရင်အရန် close မဖြစ်ဘူးဒါပေမဲ့ချောရရဲတဲလေးငါလုတ်ပြီးမယ်သူဘန်ကောက်ကနေပြန်လာတဲ့အချိန်မှာတည့်ရက်ပဲရတယ်ဗောနော်အဲ့လိုလေးကူညီဆိုတန်စင်မောင်ကြတော့အရင်နေ့ကမမေ့ပြီမောင်နဲ့ကိုက်ရိုက်တဲ့အချိန်မှာသူမြရင်းနေတာသူ့ကိုကူညီတောင်းတဲ့အချိန်မှာသူနေမကောင်းသူအရန်အောင်ပိန်နေအဲ့ခွေလေးမှာဆိုသူအရန်ပိန်နေတယ်နေမကောင်းဒါမဲ့လည်းရအောင်ကပြီးတယ်အချောဆိုလည်းတည့်ရက်ပဲရတယ်တည့်ရက်ထဲရအောင်ချောင်းသားကိုပြေးလာတယ်ဗောနော်အဲ့လိုလေးဆိုနှစ်ယောက်လုံးကတယောက်တစ်မျိုးဗောအလှချင်းကတော့မတူကြဘူးပေါ့နော်တယောက်တစ်မျိုးလှတာပါဒါပေမဲ့ခန္ဓာကိုယ်ကတော့တယောက်ကကျတော့ကြစ်ကြစ်လေးလှတယောက်ကတော့ခက်ခက်လေးလှအဲ့လိုလေးပေါ့နော်အဲ့လိုဒါပေမဲ့လည်းကို MTV မို့လို့လားမသိကိုခေါ်တဲ့လူတွေကိုသဘောကျတယ်ဆိုတော့အလွဲတွေရောရှိလားကတယ်ဆင်းရှိရယ်ကြည်လိုက်ပြီပြောခံတော့ကတဲ့ချိန်မှာလေအဲဘယ်လိုဖြစ်တာလဲဆိုတော့တော့ယောက်ကအဲ့မှာအကားတိုက်တဲ့နေဆိုရင်တယောက်တစ်မျိုးဖြစ်နေတာဖြစ်နေရောကတော့ကတယ်ပြီးတော့အဲချောကလည်းခါနာရဲယောဂရှိရပါတော့ခါတအားလှုပ်လို့မျိုးဒါပေမဲ့အဲ့တချင်ကလည်းအရန်ခါအားမှာဆိုတော့အဲ့လိုကားတဲ့အချိန်မှာလည်းနည်းနည်းလေးအလွဲနေတယ်ဒါပေမဲ့တနာပါတယ်သူတို့မှလေးတငယ်ချင်းနဲ့ငါတို့ကဲ့ရဲ့ခံမှာနော်ဘဝမှာတစ်ခါမှဘယ်တချင်မှလာငှားရင်ငါတို့ပတ်စံပေးပြီးငှားတော့သူမရိုက်ဘူးပေါ့နော်နင်းအခွေမှမလို့ငါတို့ရိုက်ပေးတာတဲ့အဲတေချာတော့ကပြီးမယ်ပေါ့နော်ဒါပေမဲ့ဖူးလည်းမလှပါဘူးအကုန်လုံးလည်းအဲ့လိုစူးစမ်းထားတယ်ပေါ့နော်အဓိကအနုပညာတစ်ခုကိုပြကျင်နေပြိတက်မမြင်ဘူးသေးရပေါ့နော်သူတို့ကတာလေးမမြင်ဘူးသေးဘူးလေဖူးလည်းအဲ့လိုကဘူးတဲ့တခြင်းဆိုတိတ်မရှိခဲ့ဘူးရိုက်ခဲ့တဲ့ကားတွေကလည်းအေးအေးလေးနဲ့မြမဆဆန်လေးနဲ့ချစ်စရာကောင်းတဲ့ character လေးပဲသွားတယ်အဓိကကျတော့အမြင်လေးမတူအောင်လို့ထွေမိထားတဲ့သဘောပါဟိုလိုမျိုးကြီးပေါ်ပေဖြစ်ချင်လို့လည်းမဟုတ်တလို့ပေါ်ပေလည်းလှုပ်ရှားမလို့တော့လေဖူးတို့အသက်ရွယ်ကူကြတော့ဖူးတို့လည်းအနုပညာငယ်လေးရလှုပ်လာတဲ့ခါကျတော့ဒီချိန်မှထပြီးတော့ပေါ်ပေနဲ့လည်းအလိုအောင်မြင်တာမျိုးလည်းမလို့ချင်ပါဘူးဒါပေမဲ့ကိုလှုပ်ချင်တဲ့အနုပညာကိုလှုပ်ချင်တဲ့ခြားပြချင်တဲ့ဟာလေးကိုတော့လှုပ်ခွင့်ရမယ်ဆိုတော့လှုပ်ပြလိုက်တဲ့သဘောပါပဲရှင်ဟုတ်ဒါကားမဝထားလေးအသက်တဲ့ဝိုင်းစကြတယ်ကာဗီလေးအာကာဗီကအဲ့လိုပါဘုရိုတချင်းလေးမှလည်းအမားတို့ကလည်းညီမလေးအမားတို့လည်းဒီဟာလေးကိုကုညီပတ်ပုံမိမယ်ဆိုတော့လည်းတစ်ဖက်တစ်လမ်းဆိုတော့ဘုလည်းလည်းနဲ့တက်တာသွားတာပေါ့နော်မဟုတ်ရင်ဘုဆိုလည်းတယောက်တည်းဟိုတချင်းတစ်ဖုတ်ဖြစ်ဖို့ဆိုတာအရန်ခက်တယ်ပေါ့နော်ရေးရတာအစပြီးတော့ကုံတာအဲ့ဒီအထိပေါ့နော်ရိုက်ကူးရေးကအများကြီးပဲပေါ့နော်အာဘုကိုယ်တိုင်ကလည်းအဲ့လိုမျိုးဟိုဘယ်လိုပြောမလဲအများကြီးရှိနေလို့ဒီပြန်ရမယ်ဆိုပြီးမျောလင်းချက်နဲ့လောက်တာမျိုးလည်းမဟုတ်ဘူးတကယ်လဲဟိုအခက်ခဲကြီးချားတွေကဖူးလဲအစင်မပြေတဲ့ချားတွေကမှာပေါ့နော်တက်နိုင်ဆုံးနဲ့ဟိုအကောင်းဆုံးမဟုတ်ခဲ့ရင်တော့မှဟိုတခုခုတော့ကြံခဲ့ခြင်းနဲ့အတွက်လှုပ်လိုက်တဲ့သဘောဆိုတော့လေအဲ့လိုသူတို့ကလည်းပံ့ပိုးကူညီပေးမယ်ဆိုကာပီကလည်းအဲ့နဲ့သူတို့လည်းပြန်ပြီးကိုလှုပ်ပြီးနိုင်တဲ့အရာလေးပြန်လှုပ်ပြီးတာပေါ့နော်အကုန်လုံးကဒီတစ်ချင်မှာပတ်မိုးချရတဲ့လူများပါတယ်အခုဒါရိုက်တာအစဖူးကိုမိတ်ကပ်ပေါ့နော်အဝတ်စားဒီဇိုင်နာအပြီးတော့အဲ့လိုတော်တော်များပါပဲဟိုတယ်ကအစားပေါ့အားလုံးကဖူးကိုကူညီပေးကြရဲချစ်လို့ဆိုပြီးတော့အလုပ်လုပ်တဲ့ခါကျမှသိရတယ်ပေါ့နော်အဲ့လိုမျိုးကိုယ်ချစ်တဲ့လူတွေများတယ်ကိုယ်ကူညီချင်တဲ့လူတွေများတယ်ဆိုတော့အဲပင်တော့ပင်မဲ့နဲ့ဒါပဲပြောပါတယ်တောင်မလေးတို့ကြွေမှာကျမတော့မကြွေဘူးကျမတို့လောက်မလာဘူးလေသူတို့လာတာတော်တော်လာတာသူတို့တွေကတော်တော်လာဆိုတာသူတို့အချောဆိုလဲတကယ်ခါလေးဆိုလဲတေးသေးလေးလေးမောင်ဆိုလဲအဲ့လိုတေးသေးလေးတဲ့မှာတော်တော်မိုက်တဲ့ body လေးဆိုတော့သူတို့ဝတ်တဲ့အချိန်မှာကောဘေးနာကနေကောဘဲကြီးလို့ဖြစ်နေထိုင်ကြည့်ပြီးတော့ငါမွတ်ချင်တော့ငါပဲထိုင်ကြည့်တော့မယ်ဆိုပြီးတော့လေအဲ့ကြောင့်ဒီ MTV လေးကိုကြည့်ပါအဲ့လိုအမိုက်စားကောင်မလေးနေတချင်းဆိုလဲဒီဟာမြူးမြူးလေးပေါ့နော်တချင်းကိုမကြည့်ချင်တော့မကောင်မလေးကြီးကြည့်ပါလို့တချင်းတော့အငဲတယ်ကောအဲ့လိုကြည့်ကိုကိုအရန်ကောင်းနေအရန်တော်တယ်မှာလဲမပါရတော့ပေါ့နော်ဒါမဲ့လဲလှုပ်ကြည့်မယ်နောက်ထပ်လဲလှုပ်ဖို့ထပ်ပြီးတော့လှုပ်ထားရည်လဲရှိသေးတယ်ပေါ့နော်ထပ်ပြီးတော့လာဖို့လဲရှိပါသေးတယ်လူတွေကအခုချိန်မှာလာအောင်လို့ပါအဲ့လိုကြည့်ပြီးခံစားနေရလေအရန်အဲ့လိုပေါ့နော်ဒီခက်နည်းနည်းလေးရက်တာလေးတမျိုးပေါ့အဲကောင်မလေးကြီးကြည့်ပြီးစိတ်ချမ်းသာသွားအောင်ပေါ့နော်အဲ့မှာဆဲခံတော့လဲဆဲခံပေါ့အုပ်စုလိုက်ကြည့်ပေါ့တော့မလို့ဆဲခံအဲ့တော့အခုချိန်မှာဟိုဘယ်လိုပြောမလဲဟိုအလုံးလောက်ရတာလေးဟိုလိုပြောအကောင်းဘက်ကထက်အဆိုးဘက်ကိုပိုတွေးထားရဲ့အခုကအမြင်နဲ့ဘာဖြစ်လဲဆိုတော့ကိုကအမြင်နဲ့ perfect ဖြစ်နေတဲ့လူတရားမဟုတ်ဘူးအမြင်နဲ့ပြည့်စုံနေတဲ့လူတရားမဟုတ်အမြင်နဲ့ကိုကိုချိုးနှိပ်ထားမှာပဲကိုရလာမှာပြိတ္တစီကဝေဖန်မှုပဲပေါ့အဲ့ဒါကိုလက်ခံနိုင်အောင်လည်းအခုစူးစမ်းထားပါတယ်လို့ဟုတ်